လက်နှစ်ချောင်းတော့ဒီလိုဒီလိုထားပြီးတော့တကောက်ကိုညာဖက်ညာဖက်လက်နဲ့ကင်ရတယ်ကြီးပိုင်းနဲ့မင်းဖြစ်တယ်ပေါ့နော်ဒီ1 site ဒီ2 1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 ကျွန်တော်ဖောက်ကွားနေလို့เนาะအကျယ်ဝင်းအရှင်းပြမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာအော်ခုနပြောသလိုပေါ့เนาะကွမ်းကောကတော့ကွမ်းလောင်ရေးရတော့ခုနပြောသလိုကိုယ်ွယ်မှုအရမ်းများတယ်ကျွန်တော်ပထမ live မှာပြောခဲ့သလိုပဲအဲသူ့ရဲ့ကိုယ်ွယ်မှုကဘယ်လောက်ထိများဆိုတော့ဘုရားကျောင်းပေါင်းအများကြီးရှိတယ်ခုနဘေကျင်းတမျိုးတွေကိုဘုရားကျောင်းပေါင်း60ကျော်လောက်ရှိတယ်ဆိုကြတဲ့အောင်เนาะတရုတ်နိုင်ငံ3ဝန်းလုံးနဲ့ကျွန်တော်အရှိတောင်အရှာရောအနောက်နိုင်ငံတွေမှာပေါင်းမယ်ဆိုကွမ်းလောင်ရေးပေါ့เนาะကွမ်းစိတ်တိကျွင်းရဲ့ကွမ်းတေရရဲ့ဟိုဘုံကျောင်းနေသူ့ရဲ့ဝတ်ပြုကျောင်းဆောင်နေအများကြီးရှိတယ်အဲ့မှာသူ့ရဲ့ကိုယ်ပွင့်မှုကိုကျွန်တော်တို့အနေနဲ့ပြောချင်တာက तू ကအသုံးပြတော်ခက်ကစစ်သူကြီးတယောက်ပဲ तू ကနတ်မဖြစ်ခင်ချိန်မှာကိုယ်တိုင်လက်ရှိပေါ့နော်တရုတ်နိုင်ငံမှာတရုတ်ကျောင်းစာအုပ်အနေနဲ့ပြတန်းထားတဲ့သူတို့တရုတ်သမိုင်းစာအုပ်တွေမှာ Three Kingdom ဆိုတာရှိတယ်အသုံးပြတော်စစ်မစ်ဖြစ်ွားတဲ့အချိန်တုန်းကမှတန်းနေတဲ့စာအုပ်တွေရှိတယ်ဗျအဲ့စာအုပ်တွေအဲမှာလဲ तू ကတကယ်လည်းရှိခဲ့တယ်ပြောမယ်ဆိုတကယ်ခုနှစ်အတိတ်ကြနဲ့လည်းရှိခဲ့တဲ့ဘုရားတစ်ပါးဖြစ်တယ်ပြောပြောသမန်သူနေနဲ့လည်းရှိခဲ့တယ်အပြင်မှာလည်းတကယ်ရှိတယ်သူ့ရဲ့မွေးရဲ့ဌာနေတွေသူ့ရဲ့ဇာတိတွေအကုန်လုံးနဲ့တရုတ်ပြည်မှာအခုတည်းရှိတယ်အဲ့တော့ပြောမယ်ဆိုသူ့ရဲ့ကိုယ်ွယ်မှုကကျွန်တော်ရိုးရာကိုယ်ွယ်မှုနဲ့တအားတက်ဆိုင်တာပေါ့နော်အနောက်ပိုင်းမှာမဟာယနာတို့ယူပြီးတော့တာအိုတို့ယူပြီးတော့နောက်ပိုင်းမှာသာအကျက်တို့ပဲကြီးကြီးပေါ့ဒါပေမဲ့သူ့ရဲ့ကိုယ်ွယ်မှုလိုကန်းနဲ့နှစ်ပေါင်းများစွာကလေးအောင်နော်အဲ့သုံးပြောင်ခက်ကလေးကသူကြဆုံးပြီးချိန်ကလေးကသူ့ရဲ့ကိုယ်ွယ်မှုရှိခဲ့ရတာအဲ့တော့ပြောချင်တာကတော့တခုပဲပေါ့နော်သူကစီဝိုင်းတခုလေးဆောက်ရှောက်လားဆိုတော့ဟုတ်ဘူးကြာစီဝိုင်းတခုလေးမဟုတ်ဘူးပညာရေးနဲ့ဆောက်ရှောက်တယ်ပြီးတော့ခုနပြောတဲ့အတိုက်ခိုက်တွေတဲ့အားလုံးမှလည်းဆောက်ရှောက်တယ်အဲအဲ့မှာတခုပြောချင်တာသူ့ရဲ့ကိုယ်ွယ်မှုပေါ်မူတည်ပြီးတော့ပုံတန်ထုလုပ်တဲ့ပုံတန်နဲ့ကွဲပြားပါဗျာဟုတ်ကဲ့အဲဘယ်လိုပြောမယ်ဆိုတော့ခုနပြောတော့ပထမဆန်းကျွန်တော်ပြန်ပြောပြမယ်နော်ဟိုခုနလူချောင်းကောင်းကလည်းအဲ့လိုပဲသူ့ရဲ့ထုလုပ်တဲ့ပုံတန်ပေါ်မူတည်ပြီးတော့ကိုယ်ွယ်တဲ့ပုံတန်ကကွဲပြားပါတယ်အဲဥကကွမ်းလောင်ရဲမှာဆိုရင်သူ့ရဲ့အကြောင်းအများကြီးရှိတာပေါ့နော်အဲပုံတော်ကတော့ကွဲပြားအများကြီးရှိတယ်ဗျာအပ္ပရောပုံတော်တွေကတော်တော်များများကျွန်တော်တို့ဗမာတွေနဲ့ယင်းနီးဗမာနိုင်ငံမှာပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာယင်းနီးတဲ့ဟိုကုနေမော်ဟိုပုံတော်ကကြတော့ဟိုတကောက်ကင်မယ်အဲထိုင်တော်မှုရှိမယ်ရက်တော်မှုရှိမယ်အဲ့မှာအတိတ်ပဲအများကြီးရှိတယ်ဟိုကွမ်းကတစ်ချက်ကတော့ခုနပြောတဲ့အဲထိုင်တော်မှုမှာပေါ့နော်အချို့ကထိုင်တော်မှုကကြတော့လက်ကိုမုတ်စိတ်ကိုသူ့ရဲ့မုတ်စိတ်ရှည်မျက်နှာတော်နေတာကိုမုတ်စိတ်ရှည်ကိုလက်ကညာဖက်ကနေတိုင်းတာကိုဘယ်ဖက်မှာစာအုပ်ကိုကင်တာအဲ့လိုပုံတော်ကကြာတော့ကျွန်တော်เนี่ยဘယ်လိုပြောလဲစာပေမှာအဓိကစောက်ရှောက်တဲ့ပုံတော်အနေနဲ့ကျွန်တော်တို့ကိုယ်ပဲစာပေနဲ့မင်းငါးပါးတည်းမှာလည်းသူပါတယ်အဲ့တော့ပြီးတော့ခုနောက်တစ်ပုံကကြာတော့တကောက်ကင်နာရဲ့စာအုပ်မပါဘူးပြီးတော့မုတ်စိတ်ကိုညာဘယ်ဖက်ကနေယူရတယ်တကောက်ကင်နာအဲ့ပုံတော်ကကြာတော့ကျွန်တော်ဘုံဖျားချောင်းတို့အသိန်းဖွဲ့စည်းလို့မှာပြောမယ်ဆိုရင်တော့အခန်းနဲ့ကြာကြာနနပြောမယ်ဆိုကောင်းကောင်းမွန်မွန်ဘုံအသိန်းသားတွေအတွက်အဲဆူတောင်းနဲ့ဝတ်ပြုတဲ့ပုံတော်နေနဲ့ကျွန်တော်တို့ကသတ်မှတ်တယ်။အဲပြီးတော့နောက်တစ်ခုကကြတော့ဟိုမတ်တက်ရက်တဲ့ပုံတော်မို့နော်။ရက်တော်မူပုံတော်ပေါ့။ရက်တော်မူပုံတော်ကကြတော့ဘလူကွဲသွားလဲဆိုတော့ဟုတ်အဲလက်ချန်ဒါကောက်ကိုအပေါ်ထောင်တာနဲ့အောက်ဆိုင်တာဆွာသွားတယ်။အဲတော်တော်များများလို့ကျွန်တော်တို့တတိမထားမိဘူး။ကျွန်တော်တို့ကတတိမထားမိပါဘူး။အဲဒါပေမဲ့စာပေကျန်းငယ်နေကျွန်တော်လေ့လာသူရှိချက်အရာကတော့ခုနပြောလို့အပေါ်ဓာတ်ထောင်နေဆိုတဲ့ဟာကြတော့ကျွန်တော်ပြောရမယ်ဆိုရင်တော့ဗောနော်ကျွန်တော်ရဲဌာနတို့အစိုးရဝန်ထမ်းတို့စီးပွားရေးအတိုက်ခိုက်လို့ဗောကောင်းတော့မြင့်မြတ်တဲ့အတိုက်ခိုက်ဆိုတော့သူတို့ကအပေါ်ဓာတ်ထောင်နဲ့တော့ညာဖက်လက်မှာဓာတ်ကင်မယ်ပြီးတော့တကကောက်ကအပေါ်ထောင်ရမယ်အပေါ်တက်နေတယ်တော့ရက်တော်မူဗောခံနေမယ်နဲ့ပုံကကြတော့ခုနပြောသူပထမချက်စီးပွားရေးအတိုက်ခိုက်တွေဆိုတော့သူကကိုယ်ွယ်တယ်အရင်မှစတဲ့ပုံတော့ဗောနော်ပြီးတော့ဒုတိယချက်ခုနပြောရဲဌာနတို့ပြောတရားစီရင်မှုဆိုင်ရာဌာနတွေမှာတအားကိုယ်ွယ်တဲ့ရုပ်ထုပုံတော်ဖြစ်တယ်အဲဒီနှစ်ခုပဲကျွန်တော်ပြောမှာပေါ့နော်ခုနပြီးတော့ခုနစက်ကျင်ပဲအနေနဲ့ပေါ့နော်အပေါ်ထောင်တာမဟုတ်ပဲနဲ့အောက်ကိုစိုက်တာလည်းရှိတယ်အောက်ကိုစိုက်ပြီးတော့တကယ်လက်နှစ်ချောင်းတော့ဒီလိုထားပြီးတော့တကောက်ကိုညာဖက်လက်နဲ့ကင်ရတယ်ဘယ်ဖက်လက်လက်နှစ်ချောင်းအဲ့လိုထောင်တာဒါပေမဲ့ဓာတ်အောက်စိုက်နေအဲ့ဒါကြတော့ကျွန်တော်တို့ထိုင်ဝမ်တို့ရှန်ဟိုင်းတို့ဟိုဟောင်ကောင်တို့မှာကြတော့ကျွန်တော်မာဖီးယားတို့မဟုတ်သူတို့တရုတ်ဟိုဝင်နေပေါ့နော်မြေအောက်ဂိုင်းနေမှာသူတို့ကျန်းသက်စာချိန်ဆိုဖို့ဆိုပြီးတော့အဲ့လိုရုပ်ထုတွေထားကြတယ်ဗျအဲ့ဒါကြောင့်ဘလို့လဲဆိုတော့ရှိသမျှရန်အားလုံးတိုက်ခိုက်နေလောကပြတိုက်ချင်ခိုက်ချင်စိတ်အပြည့်ရှိတဲ့ပုံတော်အနေနဲ့ကိုးခဲ့တယ်အဲ့တော့ပုံတော်ပေါ်မူတည်ပြီးတော့ရုပ်ထုတွေကလည်းခုနပြောတော့ဟိုကိုးခဲ့တဲ့လူပေါ်မူတည်ပြီးတော့ပုံတော်ထူလာမှာလေသူ
ူရဲ့နီးစနစ်နဲ့သူ့ရဲ့ကိုးကွယ်ရာကိုးကွယ်ရာဆိုင်ရာဆိုင်ရာထူတာအများရှိတယ်အဲ့တော့ခုနပြောသွားကွမ်းလောင်ရဲ့ကိုးကွယ်တာအထူးအစီဝိုင်းနေတာတည်တာတကယ်တော့ဒီနောက်ွယ်မှာပေါ့နော်ပုံတော်ပုံမူတည်ပြီးတော့ကိုးကွယ်မှုဆိုင်ရာအများကြီးကွဲခြားမှာတွေ့ရမယ်လို့ကျွန်တော်အနေနဲ့ရှင်းပြခြင်းပါနဲ့ခင်ဗျဟုတ်ကဲ့